ပီဇာကျိနဲ့တကြတယ်အစားအသောက်ပရိသတ်တွေအတွက်ကန်တော်ကြီးဗိုလ်ချုပ်ပန်းချန်နာကဟောက်ဆော့စင်ကာပူရရဲ့အပေါ်ထက်မှာရှိတယ်ပပရိုနီဆိုတဲ့ဆိုင်လေးကတော့ထိုးခဲ့တဲ့ပီဇာရတာတွေနဲ့အတူထိတ်ဆိတ်ငြိမ်သက်မှုတွေစောင့်ကြိုနေတယ်ဆိုတာသတိပြုမိစေချင်ပါတယ်ပပရိုနီရဲ့လက်ထောက်စဖို့မှုဖြိုးစော်ကတော့သူတို့ဆိုင်ကပီဇာဟာပပကျွတ်ကျွတ်လေးဖြစ်တယ်လို့အရွယ်အစားသုံးမျိုးရန
ကိုလည်းတွဲဖက်ပေးထားပြီးသတ်မှတ်ထားတဲ့ Happy Hour တွေမှာလာစားရင်တော့90ရာခိုင်နှုန်းတက်တာမယ်လို့ဆိုပါတယ်။ကျွန်တော်စီကထူးခြားချက်ကဘာလဲဆိုတော့သူက thin crust ဖြစ်တာရဲ့နောက်ပြီးတော့ကျွန်တော်ဒီမှာ size 3မျိုး ice size 3မျိုးပေါ့မို့တီးပြီးတော့ cost ကပေးရတယ်ပေါ့နော်။ flavor ပေါ့မို့တီးပြီးတော့ charge မလုပ်ပါဘူး။ကျွန်တော်ကြိုက်တဲ့ flavor ကိုတင်လို့ရတယ်။နောက်ပြီးတော့ flavor ကိုနောက်ပြီးတော့2မျိုးပေါင်းပြီးတော့လည်းမှာလို့ရတယ်။ဒါကျွန်တော်တို့ရဲ့အဓိကထူးခြားချက်ပါပဲ။ဒီ pizza နဲ့ live ဖက်မဲ့ဒီ wine နော်။ဒီ pizza နဲ့ live ဖက်မဲ့ဒီ champagne အဲ့လိုမျိုးတွေ့ပြီးရောင်းတဲ့ upselling ရှိတယ်။နောက်ပြီးတော့ကျွန်တော်တို့စီမှာကဘယ်ကော happy hour ရှိရပါတော့။ happy hour အထင်းမှာလာပြီးတော့တုံးဆောင်မယ်ဆိုလို့ရှိရင်ဟို cost က 50% သက်သာပါတယ်။ pepperoni က diavola pizza တစ်ချက်လုပ်တော့မယ်ဆိုရင်ဂျုံပြားပေါ်မှာ sauce ကိုတင်း cheese ကိုနေရာအနှံ့ကပ် salami ပါတင်ပြီးရင်မွေးအောင်ခင်းမိလေးပါထည့်ပြီးဖြည်းဖြည်းချင်းဖုတ်တာမို့အကြက်ညီတဲ့ pizza တစ်ချက်ကိုရရှိစေမှာဖြစ်ပါတယ်။pepperoni ဟာသူတို့ရဲ့ signature dish ဖြစ်တဲ့ aglio olio pasta ကိုလည်းမိတ်ဆက်ပေးခဲ့ပါတယ်။ဒီ pasta ဟာကျွတ်သွန်ပြူအရသာဖြစ်ပြီး spaghetti pasta သံလွင်စီကျွတ်သွန်ပြူပါပါလှိထားတာတွေရဲ့ stock နဲ့ parsley တို့ပါဝင်တာဖြစ်တယ်လို့ရိုးရှင်းတာတွေကိုထူးခဲ့တဲ့အရသာဖြစ်အောင်ဖြတ်ထားတာလို့ပြောပါတယ်။သူတို့ဆိုင်မှာ pasta 10မျိုးရနိုင်တယ်လို့လည်းကိုဖြိုးစော်ကဆိုပါတယ်။ဒါကတော့ကျွန်တော်တို့ရဲ့ဒီ pepperoni ရဲ့ signature dish ပေါ့နော်။သူကခေါ်တာကတော့ aglio olio လို့ခေါ်တယ်။သူကဟိုဘယ်လိုခေါ်မလဲ။ garlic base garlic နဲ့ပဲတော်တာပါ။ပြီးတော့ salt pepper နောက်အရသာလေးနည်းနည်းပေါ့နော်။ပြီးတော့ parsley လေးနဲ့ပြီးတော့ pasta နဲ့ကျန်တာဘာမှမပါဘူး။နောက် stock နည်းနည်းပေါ့နော်။အဲ့ဒါအောင်မှကျွန်တော်တို့ကလုံးဝအရသာရှိအောင်ချက်ထားတာပါ။ကျွန်တော်တို့ရှိမှာ pasta ပုံစံ10မျိုးလောက်ရှိပါတော့ရှိတယ်ပေါ့နော်။အဲ့ဒါဟိုကိုယ်ကကွယ်ပြတာလေးဖြစ်အောင်ကျွန်တော်တို့ချက်ပေးတာလေ price ကလည်း reasonable ဖြစ်အောင်လုပ်ပေးတာလေအဲ့တော့လာရောက်သုံးဆောင်ရောက်ပဲဖိတ်ခေါ်ရင်ပါတယ်ဟာ pepperoni ဆိုင်လေးဟာအရန်တိတ်ဆိတ်ပြီးကားပါကင်လည်းအလုံးလောက်ရှိသလိုလူတိုင်းစားနိုင်အောင်လည်းဈေးနှုန်းတင့်တင့်အောင်စီမံထားတယ်လို့ဆိုပါတယ်